VOA မြန်မာပိုင်းကနေကြာရပတင်းနဲ့ VOA TV သတင်းလွှာစီစဉ်ကိုထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျူဘာနယ်ဖွာအမေရိကန်နိုင်ငံသားတွေရဲ့80ရာခိုင်နှုန်းဟာဖလော်ရီဒါပြည်နယ်မှာနေထိုင်ကြပါတယ်။အများစုဟာကျူဘာနယ်ပတ်သက်တဲ့အခင်အကျင်းခန်းစားချက်တွေနောက်ပိုင်းမှာပြောင်းလဲလာနေတဲ့မိုင်ယာမီမြို့မှာနေထိုင်ကြတာပါ။မိခင်တိုင်းမီကနေ145ကီလိုမီတာကွာဝေးတဲ့မိုင်ယာမီမြို့မှာနေထိုင်ကြတဲ့ကျူဘာလူငယ်တွေရဲ့ခန်းစားချက်တွေကိုသိရဖို့ VOA သတင်းထောက် Caroline Presutti ကမိုင်ယာမီမြို့ကိုသွားရောက်ပြီးတော့အသက်20ကျော်ကျူဘာနယ်ဖွာအမေရိကန်နိုင်ငံသားတွေကိုသွားရောက်တွေ့ဆုံမေးမြန်းခဲ့ပါတယ်။ကိုဝင်းခတ်မောင်ကအပြည့်ဆုံးတင်ပြပါလိမ့်မယ်ရှင်။မနက်9နာရီလောက်မိုင်ယာမီလေစိတ်ကိုရောက်သွားရင်တော့အပြာရောင်အထုပ်ပိုးတွေနဲ့တွန်းလဲတွေအခုလိုတန်းစီနေတာကိုတွေ့ရမှာပါ။ကျူဘာနိုင်ငံပုံမပွင့်လင်းလာတဲ့အခြေအနေအောက်မှာအမေရိကန်ကနေကျူဘာကိုကုန်ပစ္စည်းတွေတင်ပို့နေကြတာပါကျူဘာအပေါ်တန်ခတ်ပိတ်ဆို့မှုဒစိတပိုင်းဖယ်ရှားပေးလိုက်တာကအောင်မြင်မှုရဖို့လိုအပ်တဲ့အရာဖြစ်တယ်လို့ Ismael Alvarado ကပြောပါတယ်ကျူဘာမှာစီးပွားရေးလုပ်ငန်းတွေထွန်းကားလာအောင်မိသားစုတွေပြန်လည်စုစည်းလို့ရအောင်ပိတ်ထားတဲ့တကားတွေထောင်ထဲချီကိုဖွင့်ပေးလိုက်တာကောင်းပါတယ် Alvarado လိုပဲမိုင်ယာမီမြို့မှာနေထိုင်ကြတဲ့ကျူဘာလူငယ်အများပြားကတော့အမေရိကန်ကကျူဘာနဲ့ပြန်လည်ထိတွေ့ဆက်ဆံတာကိုသူတို့မိဘတွေထက်ပိုပြီးတော့ထောက်ခံကြပါတယ်။သူတို့အရင်မျိုးဆက်တွေကတော့ကျူဘာကောင်းဆောင်ဖီဒယ်ကက်စထရိုဆိုဗီယက်ပြည်ထောင်စုနဲ့မဟာမိတ်ဖွဲ့ခဲ့တဲ့အချိန်1960ပြည့်နှစ်လွန်တွေကပြပရောက်နိုင်ငံရေးသမားတွေအဖြစ်နဲ့ကျူဘာကနေထွက်ခွာလာကြတာပါ။နောက်ပိုင်းမျိုးဆက်သစ်တွေနဲ့ပတ်သက်တဲ့လေ့လာချက်တစ်ခုကိုတော့ဖလော်ရီဒါနိုင်ငံကတက္ကသိုလ်ကလေ့လာပြုစုထားပါတယ်။ The young Cubans tend to register. ကျူဘာလူငယ်တွေက Democratic Party ဝင်တာဒါမှမဟုတ်တီးခြားရပ်တည်ကြတာကများပါတယ်။လက်တွင်နော်ဘွားတွေနဲ့တူပါတယ်။မိုင်ယာမီကမ်းခြေနဲ့အနီးဝန်းကျင်ခရိုင်တွေမှာကျူဘာနယ်ဘွားတသန်းနီးပါးရှိပါတယ်။ကျူဘာ၃ယောက်မှာတယောက်နှုံးဒီကိုရောက်နေတဲ့သဘောပါ။ဒီနေရာမှာကျူဘာနယ်ဘွားဖြစ်ရတာကိုလည်းလူငယ်တွေကဂုဏ်ယူကြပါတယ်။လမ်းမှာတယောက်ယောက်ကိုတွေ့လို့အကူအညီတောင်းရင်ကျမတော့မသိပါဘူး။ကျမကနီကာရာဂွာကဆိုတာမျိုးပြောကြပေမဲ့ဂျူဘာတွေကတော့အဲ့ဒီလိုမဟုတ်ပါဘူးဂျူဘာဖြစ်ရတာကိုသူတို့ကဂုဏ်ယူကြတယ်မိုင်ယာမီမှာနေကြတဲ့ကျူဘာနယ်ဘွားလူငယ်တွေဟာသူတို့လူမျိုးတွေရဲ့အကြောင်းကိုအမှုပညာဂီတအစားအစာတမိုင်းကြောင်းနဲ့ကျူဘာကဖေးဆိုင်တွေကနေတဆင့်ဖော်ထုတ်ဆင်နွှဲကြပါတယ် We have like ကျမတို့ရဲ့သွေးကနွေးပါတယ်ကျမတို့ဟာသနာကျင်တာတက်တဲ့သူတွေပါဒါပေမဲ့ကျူဘာကိုတော့သူတို့မပြန်ကျင်ကြပါဘူးအခုချိန်ကျူဘာကိုတော့ကျမမကြိုက်ဘူးလွတ်လွတ်လပ်လပ်ထုတ်ဖော်ပြောဆိုလို့မရသလိုဘာအခွင့်အလမ်းမှလည်းမရှိဘူး Hell no တေချာပါတယ်ကျွန်တော်သက်လုံးမပြန်ဘူးမိုင်ယာမီကနေလင်းခီးတနားရီတောင်မကြတဲ့သူတို့မိခင်တိုင်းပြည်မှာစစ်မှန်တဲ့အပြောင်းလဲတွေမမြင်ရဘဲနဲ့တော့ဘယ်သူမှပြန်ကျင်ကြမှာမဟုတ်ပါဘူးခင်ဗျာ